ဒီကောင်2020နှစ်8လပိုင်း18ရက်နေ့က Nike ရဲ့ sneaker app ကနေပြီးတော့ retail နဲ့ရထားတဲ့ဖနက်ဖြစ်ပါတယ် unbox မလုပ်ဖြစ်လို့ခုမှလောက်အောင်ဖြစ်ပါတယ် US 8ရပါတယ်ပုံမှန် Nike box ပဲဒီပေါက်Gym Rep colorway ဒီကောင်ရဲ့ style ကောက်က DT1391602တမ်းမှာဒီလို colorway ဆိုလို့ရှိရင်သူကလူကြိုက်များတယ်အခုလောလောဆယ်တော့ retail ဈေးထက်ရန်2000 3000လောက်ပဲပိုနေသေးတယ်ဆိုတော့ colorway ကြိုက်လို့ရှိရင်တော့ဆွဲထားပါတော့မဒီဘိုင်းကတော့ကျွန်တော်တန်းနေပိုင်းနဲ့sorry ပန်ဒါနဲ့တူတူပဲပန်ဒါနဲ့တူတူပဲlist ကတစ်မျိုးပဲပါတယ်ဒီကောင်ဖြူရအောင်ရှာမှာကဒီ Nike tag မှာဒီ Nike logo ကိုအဝါရောင်းနဲ့ရေးထားတယ်နောက်ဘက် he မှာပဲဒီ Nike logo ကိုအဝါရောင်းနဲ့ရေးထားတယ်ဆိုတော့ဆိုဒီ colorway နဲ့ပုံစံနဲ့ကလာရတဲ့တော့ပါပါနော်မိကလေးတွေစီးမယ်ဆိုလို့ရှိရင်ပို့ပြီးတော့လိုက်မယ်ထင်တယ်နေအောင်ဆိုတော့အနီရောင်ဆိုရင်လည်းအနီရောင်အရင်တောက်ကြီးမဟုတ်တော့အဲ့လိုနော်ချက်သွေးရောင်လို့ပုံစံမျိုးသူကခေါ်တာ Gym Rep colorway လို့ခေါ်တယ်โอเคအားလုံးကျေးဇူးတင်ပါတယ်